မနိုင်ငံမှာကဗျာလောကဖွံ့ဖြိုးတိုးတက်ရေးကဗျာဆရာချင်းချင်းကူညီရိုင်းပင်တွေးဆညွညွရေးအတွက်ရည်ရွယ်ပြီးကဗျာဆရာများအသင်းကိုထူထောင်မယ်လို့ကဗျာဆရာမောင်စိန်ညီကပြောဆိုလိုက်ပါတယ်။ဒါနဲ့အခုချိန်ကာလမှာတော့ဖြစ်ကဗျာဆရာတွေညီညွတ်ကြမှုကဗျာဆရာတွေစုစည်းကြမှုနေရာတစ်ခုတော့လိုအပ်ပြီးအဲ့ဒီလိုအပ်တဲ့နေရာတွေကစုစည်းရှိဖို့နေရာရှိမှဖြစ်မယ်အလားတူလည်းရှိမှဖြစ်မယ်။ဒါကြောင့်မို့ရည်ရွယ်ချက်နဲ့ဒီရည်ရွယ်ချက်နဲ့ပဲကျွန်တော်တို့ကဒီကဗျာလောကတိုးတက်ဖွံ့ဖြိုးရေးကဗျာသမားချင်းချင်းဆိုင်မင်းကူညီသွေးစည်းရေးအတွက်ရည်ရွယ်ပြီးတော့ဒီမှာနိုင်ငံကဗျာဆရာများအသင်းကိုဖွဲ့စည်းလိုပါတယ်အဲ့တော့ဝိုင်းဝန်းပြီးတော့တက်ရောက်လာတဲ့လူအားလုံးအစဉ်ပြီးတစ်စဉ်အစဉ်တစ်စဉ်အကြံဉာဏ်ပေးကြဖို့မေတ္တာရပ်ကောင်းပါလာစဉ်ပထမအပတ်တောက်ကြနေတိုင်းပြုလုပ်တဲ့ AGMB ကဗျာဆရာများအဖွဲ့ရဲ့6ကြိမ်မြောက်ကဗျာဖတ်ပွဲမှာသူကအခုလိုပြောဆိုသွားတာပါဒီပွဲကိုရန်ကုန်မြို့လမ်း40ရင်ညွှန်းစင်တာမှာမြစ်ဒဇင်းနဲ့ချစ်ချင်းရင်ခုံဆိုတဲ့ခေါင်းစဉ်နဲ့ဒီဇင်မာလာ2ရက်နေ့ကကျင်းပပြုလုပ်သွားတာဖြစ်ပါတယ်တော်ဝင်လာပါပြီဒါတက်တူတွေမှာလည်းကျွန်တော်တို့ Kilometer နဲ့ပတ်သက်တဲ့ဒီပတ်မိတ်တွေဖွင့်ပြီးတော့ဒီဘာသာရပ်တွေကိုပို့ချနေပါတယ်အများကြီးရေးကြည့်တဲ့ဘာသာရပ်တစ်ခုပါအဲ့တော့ကျွန်တော်တို့ကဗျာဆရာကြီးဆိုတာလေလူ့ဖွဲ့စည်းတဲ့ပတ်သက်တဲ့အကြောင်းအရာတွေကိုအများအားရေကုန်ခန်းစားနေတဲ့လူတွေပါလို့အဲ့တော့ဒီကိစ္စကိုလေကျွန်တော်တို့ကဗျာဆရာကြီးကတာဝန်ချေပါလေဒီလူရှုလေးမရှိပါဘူးဒီကဗျာရုပ်ပွဲကိုကဗျာဆရာများဖြစ်ကြတဲ့မောင်စိန်ကြီးနဲ့တစ္ဆာနေတို့ပါဝင်ကဗျာဆရာ30ကျော်လောက်တက်ရောက်လာခဲ့တယ်လို့လည်းသိရပါတယ်ဒီပွဲမှာကဗျာဆရာတွေကသူတို့ရေးသားထားတဲ့ကဗျာတွေကိုတည်တည်ရွတ်ဆွသွားခဲ့ကြပါတယ်အင်းကြီးဟာအင်းကြီးတက်တက်ပဲစကလုံးတွေဟာစကလုံးတွေတက်တက်ပဲရင်ဟာပင်လဲစီတိမ်တွေလေးကွေးဝိုက်စီးစင်းလာသလိုငါတို့တိမ်တွေလေးမတွေးမိကြဘူးကွေးဝိုက်ပြီးမတွေးမိကြဘူးလိုအပ်ပဲကျင်းနေလာမိဘများတော့ဖြည့်ချဖို့မလိုတော့ပုံအားကျင်အောင်ဆောင်လိုက်တော့ကိုကိုတိုင်းမမျော်လင့်တော့တဲ့ line ဘိုးတွေအတွက်အားလားတက်နေပုံမှာမလိုတော့ဘူးလည်းAGM လို့ခေါ်တဲ့ကဗျာဆရာများဖွဲ့ဟာကဗျာမှုနဲ့လူမှုရေးလုပ်ငန်းတွေကိုဆောင်ရွက်ဖို့အတွက်ရည်ရွယ်ပြီးဖွဲ့စည်းခဲ့တာဖြစ်တယ်လို့တဘာဝပါဝင်ခြင်းကိုကာဝယ်နိုင်ရန်အထောက်အကူဖြစ်စေတဲ့တပ်ပင်စိုက်ပျိုးခြင်းတွေကိုလည်းပြုလုပ်ပေးနေတာဖြစ်ပါတယ်ခင်ဗျာ။နောက်ရုံးမှာဘယ်ရုံးမှာလဲရှမ်းရုံးမှာလေးကြ။လဲပြားပါလေးချက်ထားတယ်လို့တင်ပြွက်ဝိုက်စစ်စစ်